္ဂလာညချမ်းပါရှင်။ဘုံရုနေည9နာရီသတင်းတွေကိုတင်ဆက်ပေးမှာဖြစ်ပါတယ်။ကျွန်မကတော့ရင်ွယ်ဦးပါရှင်။ဒီကနေ့တင်ဆက်ပေးမယ့်သတင်းတွေကတော့ပြည်တော်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ခန့်အပ်လိုက်တဲ့သတင်း။ငြိမ်းချမ်းရေးရမုံငွေထွက်ဝင်လူဒန်းကြဖို့ကြီးညာချက်ထုတ်ပြန်တဲ့သတင်း။အများပိုင်းတည်ယူပို့ဆောင်ရေးစနစ်စတင်တဲ့နေ့မှာပုံမှန်ပြေးဆွဲနေတဲ့ဘတ်စကာအစီအစဉ်ထက်တထောင်လောက်ရောင်းနိုင်တဲ့သတင်း။အစရှိတဲ့သတင်းတွေအပေါင်းဝင်အခြားဆက်ဝင်ဆောင်ရွက်ရသတင်းတွေကိုတင်ဆက်ပေးပါတော့မယ်ရှင်။ပြည်အောင်စုအစိုးရအဖွဲ့ရဲ့အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်အဖြစ်ဦးတောင်ထွန်းကိုနိုင်ငံတော်သမ္မတကပြည်အောင်စုဝန်ကြီးအဆင့်တာဝန်ပေးခန့်အပ်လိုက်ပါတယ်။အကြံပေးပုဂ္ဂိုလ်အနေနဲ့ပြည်တွင်းပြည်ပအန္တရာယ်တွေနဲ့ဆက်လျင်းပြီးမဟာဗျူဟာရှုထောင့်မှာလေးလာသုံးသက်ကနိုင်ငံတော်သမ္မတနဲ့ပြည်အောင်စုအစိုးရအဖွဲ့ကိုအကြံပြုနိုင်ဖို့ခန့်အပ်လိုက်တာလို့နိုင်ငံတော်သမ္မတရုံးရဲ့ဇန်နဝါရီလ10ရက်နေ့အမိန့်စာမှာဖော်ပြခဲ့တာဖြစ်ပါတယ်။အမျိုးသားလုံခြုံရေးဆိုင်ရာအကြံပေးပုဂ္ဂိုလ်ယာရုကိုပြည်အောင်စုအဆင့်သတ်မှတ်ပြီးခန့်အပ်တာဝန်ပေးဖို့ပြည်ထောင်စုအစိုးရအဖွဲ့အစည်းအဝေးကနေသဘောတူဆုံးဖြတ်ခဲ့တာဖြစ်ပါတယ်။အကြံပေးပုဂ္ဂိုလ်ရဲ့ခန်းစားခွင့်ဆိုင်ရာကိစ္စရပ်တွေကိုပြည်ထောင်စုအစိုးရအဖွဲ့ရုံးကဆောင်ရွက်ပေးရမှာလို့အမိန့်စာမှာပါရှိပါတယ်ရှင်။ဒေါင်ဆန်းစွတ်ကြည်ဥက္ကဋ္ဌအဖြစ်တာဝန်ယူထားတဲ့အမျိုးသားပြည်လဲတင့်မြဲရေးနဲ့ငြိမ်းချမ်းရေးဗဟိုဌာနကငြိမ်းချမ်းရေးရမုံငွေထည့်ဝင်လူဒန်းကြဖို့ကြေညာချက်ထုတ်ပြန်ပါတယ်။ဇန်နဝါရီလ10ရက်ကထုတ်ပြန်တဲ့အဲ့ဒီကြေညာချက်မှာမြန်မာနိုင်ငံရဲ့ငြိမ်းချမ်းရေးဖြစ်စဉ်ဟာပြည်ထောင်စုတိုင်းရင်းသားမြန်မာနိုင်ငံသားအားလုံးနဲ့သက်ဆိုင်တဲ့အတွက်တက်နိုင်သမျှဝိုင်းဝန်းကူညီကြဖို့ပြောကြားထားပါတယ်။ငြိမ်းချမ်းရေးလုပ်ငန်းစဉ်တွေအတွက်လိုအပ်တဲ့ရန်ပုံငွေတွေရှာဖွေစုဆောင်းရမှာလေ။နိုင်ငံတကာကအလူရှင်နဲ့သားမကမြန်မာနိုင်ငံသားတွေလည်းပါဝင်ကြဖို့အထူးအရေးကြီးတဲ့အတွက်အခုလိုဆောင်ရွက်ရတာဖြစ်တယ်လို့လည်းကြေညာချက်မှာဖော်ပြပါရှိပါတယ်။လူရန်ကျင်တဲ့ပြည်သူတွေအနေနဲ့မြို့မစည်းဝါးရေးဘဏ်နေပြည်တော်ဘဏ်ကွဲမှာအမျိုးသားပြန်လည်တင်းမြဲရေးနဲ့ငြိမ်းချမ်းရေးဗဟိုဌာနငြိမ်းချမ်းရေးရမုံငွေ NRPC Space Bank ကဖွင့်ထားတဲ့ငွေစုဘဏ်စင်း SL 004048ကိုထည့်သွင်းနိုင်တယ်လို့သိရပါရဲ့ရှင်။အများပိုင်းတည်ယူပို့ဆောင်ရေးစနစ်စတင်တဲ့ဇန်နဝါရီလ16ရက်မှာဘတ်စကားအစီးရေအနည်းဆုံး3000ကျော်နဲ့စတင်ပြေးဆွဲမှာဖြစ်ပြီးခေတ်ဆကနေ5မိနစ်ကိုဘတ်စကားတစ်စီးနှုန်းနဲ့ပြေးဆွဲသွားမယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့အတွင်းရေးမှူးဒေါက်တာမောင်အောင်ကနိုင်ငံပိုင်သတင်းစာကိုပြောကြားထားပါတယ်။ဒါအပြင်စတင်တဲ့နေ့မှာခီးသည်တွေရဲ့အခက်ခဲတွေကိုဖြေရှင်းပေးနိုင်ဖို့တိုင်းဒေသကြီးမှာရှိတဲ့အရန်ကားတွေနဲ့အဆင်ပြေအောင်စီစဉ်ပေးသွားမယ်လို့လည်းဒေါက်တာမောင်အောင်ကဆိုပါတယ်။ရှင်းလိုင်းတချို့ကမနေ့9နိုင်နဲ့တချို့ကတော့မနေ့6နိုင်မှစတင်ပြေးဆွဲမှာဖြစ်ပါတယ်။ညဘက်မှာတော့ည10နိုင်အထိပြေးဆွဲပေးမှာဖြစ်ပါတယ်။ရင်စည်းကားတွေကို100 200 300ကျပ်သတ်မှတ်ထားပြီးမြို့ရဲလမ်းကြောင်းမှာတော့ရင်စည်းက100ကျပ်သာကောက်ခံမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးတည်ယူပို့ဆောင်ရေးကြီးကြပ်ကွက်ကဲမှုအာဏာပိုင်အဖွဲ့ကသိရပါဗျ။စနစ်တမာရင်အကူပါဝင်အုံးမှာဖြစ်ပေမဲ့ရင်အကူခရီးသည်တွေရင်စည်းကမှန်မှန်ကန်ကန်ထည့်နိုင်အောင်လမ်းပြပေးမဲ့သဘောပဲလှုပ်ဆောင်ရမှာဖြစ်တယ်လို့သိရပါဗျ။အခုလက်ရှိရန်ကုန်တိုင်းဒေသကြီးအတွက်ရင်လိုင်းပေါင်း300ကျော်ကဘတ်စကားအစီးရေ4000ကျော်နဲ့ပြေးဆွဲပေးနေမှာဖြစ်ပါတယ်ရှင်။တကြီးရွယ်ဦးတွေအနေနဲ့အစ်စ်ပြေးဆွဲမဲ့ဘတ်စကားရင်လိုင်းတွေစီးနေရမှာအဆင်ပြေစေဖို့လက်ကမ်းစာဆောင်တက်တန်းရိုက်နှိပ်ဖြန့်ဝေသွားမှာဖြစ်တယ်လို့ရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကရင်တိုင်းရင်းသားရဲဝန်ကြီးနော်ပန်းတင်စားမျိုးကပြောပါရယ်။အဲ့ဒီလက်ကမ်းစာဆောင်တွေကိုလွှတ်တော်ကိုယ်စားလှယ်တွေကတစင်ရက်ကွက်ထဲကိုတချိန်နဲ့တပြင်းညီဖြန့်ဝေပေးသွားမှာဖြစ်တယ်လို့ဆိုပါရယ်ရှင်းလိုင်းအစ်စ်တွေစတင်ပြေးဆွဲမဲ့ဇန်နဝါရီလ16ရက်နေ့မှာလေလူစီးများတဲ့ဘတ်စကားမှတ်တိုင်တွေမှာကုညီနိုင်မဲ့သူတွေကိုချထားပေးနိုင်ဖို့လူဦးရေ1000လောက်လိုအပ်တယ်လို့ဆိုပါရယ်16ရက်နေ့စတင်ကျွန်တော်တို့ Day 1 operation မှာကျွန်တော်တို့ help ပါနေလို့ပါကုညီဖို့အတွက်ကိုကျွန်တော်တို့တကယ်လူမှုဖွဲ့စည်းတွေကိုကုညီမြေကျောင်းရဲ့အကြောင်းလာရရှိပါတယ်ကိုမျိုးနိုင်တို့ group ကတော့ကုညီလို့တော့ပြောပါတယ်အခြားဖွဲ့တွေကမသိသေးပါဘူးအဲ့ဒီတော့ကျမတို့ကလက်ပတ်အပြာရောင်းစာလုံးကအပြာရောင်း YBS ဆိုတဲ့စာလုံးအပြာရောင်းလက်ပတ်ကအပြာရောင်းတို့တွေက help ပါတယ်မသိလို့ရှိရင်လူတွေကြည့်နေပြီးမယ်အင်အားတော့ကျမ1000လောက်လို့ပါတယ်တို့တော့ကြာလဲရှိသလောက်အင်အား help ပါမယ်ပေါ့လက်ပတ်ကိုကျမအကုန်လုံးအစီအစဉ်အောင်စီစဉ်လာပြီးရင်နောက် T-shirt ကိုလည်း YBS ရန်ကုန်ဘတ်ဆာဗစ်ဆိုတဲ့ T-shirt ကိုလည်း Fire Team လို့လည်းထုတ်လာပြီးပြီဒီ help ပါလေကနေပြီးတော့လူစီးများတဲ့ညနေရက်ွက်တွေပြတ်မှတ်တယ်ဒီမှာလာတဲ့ TV တွေကုညီမှာဖြစ်ပါ
ခုလ16ရက်နေ့မှာစတင်ပြေးဆွဲမယ်အများပိုင်းဘတ်စကားလိုင်းစနေမှာစင်းနေမဲ့ပြည်သူတွေအဆင်ပြေဖို့ရန်ကုန်ဘတ်စာဘက်ကရှင်းလန်းကျောင်းတွေကိုအသိပေးကြေညာနေပါတယ်ဘတ်စကားမှတ်တိုင်တွေမှာလည်းလမ်းကြောင်းမြေပုံဆက်သွယ်နိုင်တဲ့ hotline ဖုန်းနံပါတ် 1881 ထရှိပေးသွားမှာဖြစ်သလိုရန်ကုန်ဘတ်စ Guide Mobile Application တွေကိုမိတ်ဆက်ပေးပြီးဖြစ်ပါတယ်ရှင်ပြည်တွင်းမှာရောင်းချနေတဲ့အလှကုန်ပစ္စည်းတမျိုးမှာကျန်းမာရေးအတွက်ဘေးအန္တရာယ်ဖြစ်စေနိုင်တဲ့တားမြစ်ဓာတုပစ္စည်းမာဂျူရီပါဝင်နေကြောင်းတွေ့ရှိရတဲ့အတွက်သုံးဆွဲဖို့မသင့်တော့ကြောင်းအစားအသောက်နှင့်ဆေးဝါးကုတ်ကဲဦးစီးဌာန FDA ကထုတ်ပြန်ကြေညာထားပါတယ်။အဲ့ဒီအလှကုန်ပစ္စည်းဟာတရုတ်တိုင်ပေအခြေစိုက်ကုမ္ပဏီကထုတ်လုပ်တဲ့ OBAS တစ်စိမ်းနင်းခရင်နဲ့ညခရင်ဖြစ်တယ်လို့သိရပါဗျ။အလကုံပစ္စည်းမှာပါဝင်တဲ့မာဂျူရီဟာအရေးပြားရရန်ချင်း၊ရောင်ရမ်းချင်းအဆရှိတဲ့အရေးပြားယောဂါတွေဖြစ်ပွားနိုင်လို့ရေရှည်သုံးဆွဲရင်ကြောက်ကက်ပျက်စီးခြင်းနဲ့တခြားယောဂါတွေဖြစ်ပွားနိုင်တယ်လို့လည်း FDA ကဆိုထားပါဗျ။ဒါကြောင့်ဖြန့်ဖြူးရောင်းချခြင်းတွေကိုကျင့်ဝတ်အရလုံးဝမပြုလုပ်ဖို့နဲ့လိုက်နာခြင်းမရှိရင်ပြည်သူ့ကျန်းမာရေးဆိုင်ရာဥပဒေအရအရေးယူဆောင်ရွက်သွားမှာဖြစ်တယ်လို့လည်းအသိပေးထုတ်ပြန်ထားပါတယ်ရှင်။ဆလဘီနိုင်ငံတကာသတင်းတွေကိုမျက်စုမုံကတင်ဆက်ပေးပါတော့မယ်ရှင်။နိုင်ငံတကာသတင်းစီစဉ်အကျိုးဆိုပါတယ်ကျမကတော့မျက်စုမုံပါ။ဒီနေ့တင်ဆက်ပေးမယ့်နိုင်ငံတကာသတင်းတွေကတော့တရုတ်ပြည်မှာမော်စီတုံးကိုဝေဖန်ခဲ့တဲ့ပေါမောက်ခတူကိုယာရုကထုတ်ပယ်လိုက်တဲ့သတင်း။ထိုင်းနိုင်ငံမှာမိုးကြီးရေရှမ်းမှုတွေကြောင့်လူပေါင်း20ကျော်သေဆုံးခဲ့တဲ့သတင်း။ချီကာဂိုမှာနှုတ်ဆက်မိန့်ခွန်ပြောရင်မျက်ရည်ကျခဲ့တဲ့တမရအူဘာမှာစရှိတဲ့သတင်းတွေအပါအဝင်စိတ်ဝင်စားဖွယ်နိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။တရုတ်နိုင်ငံရဲ့ကွန်မြူနတီပါတီဥက္ကဋ္ဌဟောင်းမော်စီတုံးကိုဝေဖန်ခဲ့တဲ့ပေါမောက်ခတူကိုအလုကထုတ်ပယ်လိုက်တယ်လို့ AP သတင်းမှာဖော်ပြထားပါတယ်။နိုင်ငံအလဲပိုင်းရှန်တောင်းဂျန်ဇူတောက်သူကအမှုပညာဆိုင်ရာပေါမောက်ခဖြစ်သူအသက်62နှစ်အရွယ်အန်ရှီအိုချာဝါဟာသူ့ရဲ့ Weibo လူမှုကွန်ရက်အကောင့်ကလေဥက္ကဋ္ဌကြီးမော်ကိုဝေဖန်ထားတဲ့ post တစ်ခုကိုရေးတင်ခဲ့တာဖြစ်ပါတယ်။မော်စီတုံးဟာငမုတ်ခေါင်းမမှုကပ်ဘေးကြောင့်လူ3တန်းသေဆုံးခဲ့ရမှုနဲ့ရေကြီးမှုတော်လှန်ရေးကာလအတွင်းလူ2တန်းသေဆုံးခဲ့ရတဲ့ဖြစ်စဉ်တွေမှာတာဝန်ရှိသူဖြစ်ကြောင်းဝေဖန်ရေးသားခဲ့ပါတယ်။ဥက္ကဋ္ဌဟောင်းမော်ရဲ့အသက်123နှစ်မြောက်မွေးနေ့ဖြစ်တဲ့ပြီးခဲ့တဲ့လ26ရက်နေ့မှာရေးတင်ခဲ့တာပါ။ပေါမောက်ခကနောက်ပိုင်းမှာတော့အဲ့ဒီ post ကိုပြန်ဖြတ်ခဲ့ပေမဲ့ပုံဖြစ်သိမ်းဆဲကဖြန့်ဝေမှုတွေရှိခဲ့ပါတယ်။ဒီလိုဝေဖန်ရေးသားခဲ့တဲ့အတွက်မော်စီတုံးကိုထောက်ခံသူတွေဟာလက်မော်ထွက်ဆန္ဒပြမှုတွေဖြစ်ပွားခဲ့ကြပါတယ်။ဥက္ကဋ္ဌကြီးမော်ကိုဒီလိုဝေဖန်မှုဟာတရုတ်နိုင်ငံမှာမရှိသလောက်ရှားပါကြောင်းသတင်းမှာဖော်ပြထားပါတယ်ရှင်။ထိုင်းနိုင်ငံရဲ့အခြေခံဥပဒေမူကြမ်းပါအချက်အလက်အချို့ကိုပြင်ဆင်ဖို့ထိုင်းပြည်မဟာပဂျီယာလောင်ကွန်ကအစိုးရအဖွဲ့ကိုညွှန်ကြားထားပါတယ်။ထိုင်းဝန်ကြီးချုပ်ပြင်ဆင်မှုညွှန်ကြားလိုက်တဲ့အခြေခံဥပဒေမူကြမ်းပါအချက်အလက်တွေဟာဘုရင်ရဲ့အာဏာနဲ့ပတ်သက်တဲ့အချက်တွေဖြစ်တယ်လို့ထိုင်းဝန်ကြီးချုပ်ပရာယုချန်အိုချာကမနေ့ကပြောပါရယ်။အဲ့ဒါဟာထိုင်းပြည်ရဲ့ဘူမိပေါ်နေရွာဆန်ပြီးနောက်နန်းတော်ကထိုင်းနိုင်ငံရေးမှာရှက်ရှောက်ပါပါပါဝင်ပတ်သက်မှုပဲဖြစ်ပါရယ်။အဲ့ဒီအခြေခံဥပဒေမူကြမ်းကိုအတိပြု၍လုပ်ငန်းစဉ်အပြီးသတ်ဖို့တုံးကကြာမြင့်အောင်မယ်လို့ပရာယုကပြောဆိုခဲ့တယ်လို့သိရပါရယ်။ထိုင်းနိုင်ငံမှာပြည်သူချစ်တဲ့ခမဲတော်ဘုရင်ဘူမိပေါ်နဲ့ရွာဆန်ပြီးနောက်အိမ်ရှင်မင်းမဟာပဂျီယာလောင်ကွန်ကတသမမြောက်ရှာမဘုရင်ဖြစ်ဒီဇင်ဘာတရက်နေ့မှာထိနန်းဆက်ခံခဲ့ပါတယ်ရှင်။ထိုင်းနိုင်ငံတောင်ပိုင်းမှာမိုးကြီးရေရှမ်းမှုကြောင့်သေဆုံးသူဦးရေဟာအယောက်20ကျော်ထိရှိလာပြီလို့သိရပါတယ်။ဒီသတင်းကိုသတင်းတော့ရဲမှန်မှုကတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။ထိုင်းနိုင်ငံတောင်ပိုင်းမှာအခုရက်တစ်ပတ်တစ်ပတ်ကျော်အတွင်းအဆက်မပြတ်သဲထန်စွာရာသွန်းနေတဲ့မိုးတွေကြောင့်သေဆုံးသူဦးရေဟာအယောက်20ကျော်အထိမြင့်တက်လာခဲ့ပြီးနှစ်ဦးပျောက်ဆုံးနေပါတယ်။အစိုးရအနေနဲ့ရေဘေးသင့်ဒေသခံတသန်းကျော်ကိုအရေးပေါ်ကယ်ဆယ်မှုတွေပေးနိုင်ဖို့ခက်ခဲနေသေးတယ်လို့ဆိုပါတယ်။ဒီရေကြီးမှုဟာအဲ့ဒီဒေသမှာနှစ်ပေါင်း90အတွင်းအစိုးရဆုံးရေကြီးမှုဖြစ်တယ်လို့တဘာဝဘေးအန္တရာယ်ကာကွယ်ရေးနဲ့ရော့ဘားစီဌာနကပြောကြားခဲ့ပါတယ်။ဒေသခံတွေအနေနဲ့ရေကြီးမှုမဖြစ်ပွားမီဘေးလွတ်ရာရွှေ့ပြောင်းတင်တယ်လို့ထိုင်းဝန်ကြီးချုပ်ပရာယွတ်ချန်အိုချာကထုတ်ပြန်ခဲ့ပါတယ်။ရေကြီးမှုကြောင့်အစိုးရဆောင်5ခုလမ်း300နီးပါးနဲ့တရား60ခန့်ပျက်စီးခဲ့ရတယ်လို့ Channel News Asia သတင်းမှာဖော်ပြထားပါတယ်ခင်ဗျာ။မကြာမီယာရုတက်တန်းကုံဆုံးတော့မဲ့ American သမ္မတဥဘာမဟာ Chicago မြို့မှာနှုတ်ဆက်မိန့်ခွန်ပြောကြားခဲ့တယ်လို့ဒီကနေ့ AP သတင်းမှာဖော်ပြထားပါတယ်။အဲ့ဒီမိန့်ခွန်မှာဥဘာမကဘလူပေတန်နဲ့တိုင်းတာသည်ဖြစ်စေ American နိုင်ငံဟာလွန်ခဲ့တဲ့၈နှစ်ကထပ်ဆိုင်ပုံမူခိုင်မာကောင်းမွန်တဲ့နိုင်ငံဖြစ်လာတယ်လို့ပြောပါတယ်။American ပြည်သူတွေအနေနဲ့တဦးချင်းရဲ့သဘောထားအမြင်တွေကိုလေးစားအတိမတ်ပြုဖို့လဲတိုက်တွန်းသွားပါတယ်။
ဒါပြင်ငြိမ်းချမ်းစွာအာဏာလွှဲပြောင်းတာဟာအမေရိကန်ဒီမိုကရေစီရဲ့ထူးခြားတဲ့ဝိသေသလက္ခဏာဖြစ်တယ်လို့ထည့်သွင်းပြောကြားသွားခဲ့ပါတယ်။တမရော့အိုဘားမားဟာသူ့ရဲ့နှုတ်ဆက်မိန့်ခွန်းပြောကြားနေတော့မျက်ရည်ကျခဲ့ပါသေးတယ်။အိုဘားမားရဲ့တမရော့ယာရူတာဝန်ကိုမစ္စတာဒေါ်နယ်ထရန့်ကဆက်ခံသွားမှာဖြစ်ပြီးအခုလ20ရက်နေ့မှာတန်းသစ္စာကျင်းပသွားမှာဖြစ်ပါတယ်ရှင်။ကဘာကြီးပေါ်မှာစစ်ပွဲတွေကိုကြိုတင်တားဆီးနိုင်မှုချင်းကမှုအသစ်တွေနဲ့ဆောင်ရွက်ကြဖို့ကုလသမဂ္ဂအတွေ့အမှုချုပ်အသစ်ဖြစ်တဲ့အန်တိုနီရိုဂူတာရက်စ်ကဆော်လိုက်ပါတယ်။ဒါ့အပြင်ကဘာတဝမ်းမှာဖြစ်ပွားနေတဲ့ပြည်ပခါတွေကိုဝင်ရောက်ဖြန့်ဖြေးရေးဆောင်ရွက်ချက်တွေကိုလည်းအချိန်ဟုန်တွန်းမြင့်သွားဖို့ကတိပြုပြောကြားလိုက်ပါတယ်။ကုလသမဂ္ဂအတွေ့အမှုချုပ်ဖြစ်လုံခြုံရေးကောင်စီထံပထမဆုံးပြောကြားတဲ့မိန့်ခွန်းမှာမစ္စတာဂူတာရက်ကခုလိုပြောကြားခဲ့တာပါ။အချိန်တွေအရင်းအနှီးတွေအများပြားကိုပြည်ပခါတွေမဖြစ်ပွားအောင်တားဆီးဖို့ထက်ပြိပခဖြစ်ပွားနေမှုတွေမှာအသုံးပြုနေကြတယ်လို့ပြောကြားခဲ့ပါတယ်။ဒါ့အပြင်ပြိပခတွေကြိုတင်ဟန်တားရေးကိုဆောင်ရွက်ဖို့ကုလသမဂ္ဂအတွင်းမှုချုပ်အနေနဲ့အာရုံစိုက်လှုပ်ဆောင်မယ်ဆိုပြီးမစ္စတာဂူတာရက်ကဆိုပါတယ်။ပေါ်တူဂီဝင်ကြီးချုပ်ဟောင်းနဲ့ကုလသမဂ္ဂရဲ့ဒုက္ခသည်များဆိုင်ရာအေဂျင်စီအကြီးအကဲဟောင်းတဦးဖြစ်ဆောင်ရွက်ခဲ့တယ်။အန်တိုနီရိုဂူတာရက်စ်ကကုလသမဂ္ဂအတွင်းမှုချုပ်ဖြစ်ဇန်နဝါရီလ1ရက်နေ့ကနေစတင်တာဝန်ထမ်းဆောင်ခဲ့တာဖြစ်တယ်လို့ Channel New Asia သတင်းမှာဖော်ပြထားပါတယ်ရှင်။ဆက်လက်ပြီးအားစားသတင်းတွေကိုရင်ွယ်ဥကတင်ဆက်ပေးတော့မှာဖြစ်ပါတယ်အားကစားသတင်းတွေဘက်မှာတော့အေဗီလာမှာတင်းနဲ့လောကကိုပြန်လဲဝင်ရောက်လာတော့မဲ့ရုရှားတင်းနဲ့မဲ့ဆာရာပိုဗာကိုပါဒယ်ရီဖလားပြိုင်ပွဲမှာဘောလုံးပွဲအထိတက်လန်းနိုင်မယ်လို့ယုံကြည်နေတဲ့အက်တလက်တီကိုတိုက်စင်မှုခရစ်မန်အစရှိတဲ့အားကစားသတင်းတွေကိုတင်ဆက်ပေးကြပါရစေရှင်ရုရှားတင်းနစ်မယ်ရှာရာပိုဗာကအေဗီလာမှာရှင်ပြိုင်မဲ့စတုတ်ဂတ်ဂရင်းပရီပြိုင်ပွဲမှာသူမရဲ့ professional တင်းနစ်လောကကိုတကြောပြန်ဝင်ရောက်လာမှာဖြစ်တယ်လို့ကြေညာလိုက်ပါတယ်။ရှာရာပိုဗာဟာတားမြစ်ဆေးဝါးတစ်ခုဖြစ်တဲ့မက်ဒိုနီယန်ကိုသုံးဆွဲခဲ့တယ်လို့ပြီးခဲ့တဲ့နှစ်ဇန်နဝါရီလကတွေ့ရှိပြီးတဲ့နောက်နိုင်ငံတကာတင်းနစ်အဖွဲ့ချုပ်ကသူမကို15လကြာပွဲပယ်ပြစ်ဒဏ်ချမှတ်ခဲ့ပါတယ်။အဲဒါကြောင့်ရှာရာပိုဗာဟာအေဗီလာ26ရက်နေ့မှာသာတင်းနစ်ပြိုင်ပွဲတွေပြန်လည်ရှင်ပြိုင်နိုင်မှာဖြစ်ပါတယ်စတုတ်ဂတ်ဂရင်းပရီပြိုင်ပွဲဟာရှာရာပိုဗာရဲ့ပွဲပယ်ပြစ်ဒဏ်ပြည့်တဲ့နှစ်ရက်မတိုင်ခင်မှာကျင်းပမှာဖြစ်တဲ့အတွက်သူမပါဝင်ရှင်ပြိုင်နိုင်မှာမဟုတ်ဘူးလို့လည်းသတင်းတွေမှာဆိုထားပါတယ် WTA ရဲ့ပြောဆိုဆိုခွင့်ရှိသူကတော့ရှာရာပိုဗာဟာဒီပွဲပါဝင်ရှင်ပြိုင်နိုင်မှုကန့်လန့်ထားတဲ့အတွက်ပွဲကျင်းပရေးအဖွဲ့ကလည်းသူမပါဝင်ရှင်ပြိုင်ဖို့လက်ခံထားတယ်လို့ဆိုခဲ့ပါဗျ။ရှာရာပိုဗာဟာစတုတ်ဂရတ်ဂရင်းပရီပြိုင်ပွဲမှာ2012ခုနှစ်ကနေ2014ခုနှစ်အထိ3နှစ်ဆက်တိုက်ဘောဆွဲထားတယ်လို့သိရပါဗျရှင်။ကိုပါဒယ်ရီဖလားပြိုင်ပွဲမှာဘောလူပွဲအထိတက်လန်းနိုင်လိမ့်မယ်လို့အတလက်တီကိုတိုက်စစ်မှုခရစ်မန်ကပြောလိုက်ပါဗျ။ဒီကနေ့မနက်အစောပိုင်းကရှင်ပြိုင်ကစားခဲ့တဲ့ကိုပါဒယ်ရီဒုတိယအကြော့ပွဲစဉ်မှာအတလက်တီကိုအသင်းဟာအိမ်ခွေးမှာလက်စပါမက်အသင်းကို3-2နဲ့ရှုံးနိမ်ခဲ့ပါတယ်။ဒါပေမဲ့လည်းပထမအကြော့တုန်းကအတလက်တီကိုအသင်းက2-6မရှိနဲ့အနိုင်ရခဲ့တာကြောင့်နှစ်ပွဲပေါင်းရလဒ်4-3နဲ့ควอเตอร์ဖိုင်နယ်ကိုတက်လန်းသွားနိုင်ခဲ့ပြီဖြစ်ပါတယ်။ခရစ်မန်ကတော့အိမ်ဝင်းရှုံးနိမ်မှုနဲ့ပတ်သက်ပြီးသူ့ရဲ့အမြင်ကိုပြောခဲ့ပါတယ်။ကိုပါဒယ်ရီပွဲစဉ်တွေမှာထိမှန်မထားတဲ့ရလဒ်မျိုးတွေထွက်ပေါ်နိုင်ပြီးလက်စပါမတ်အသင်းဟာအဝေးကွေးမှာကောင်းမွန်စွာခြေစွမ်းပြကစားနိုင်ခဲ့တယ်လို့ပြောပါရယ်။ဒါအပြင်လက်စပါမတ်အသင်းဟာရလက်အခွင့်အရေးတွေကိုကောင်းမွန်စွာအသုံးချနိုင်ခဲ့ပေမဲ့အက်တလက်တီကိုအသင်းကတော့ဘောလုံးကိုထိမ့်ချုပ်ကစားသွားခဲ့တာဖြစ်တယ်လို့ခရစ်မန်ကပြောခဲ့ပါရယ်ရှင်။ဒီကနေ့မနက်ပိုင်းကရှင်ပြိုင်ခဲ့တဲ့ EFN ကအချိုးဘိုလူဝဲပထမအကြောင်းမှာဟူစီရီအသင်းကိုအနိုင်ရပြီးနောက်ဝင်းဘလေကွင်းကိုသွားဖို့မိမိတို့အသင်းပထမခြေလှမ်းလှမ်းနိုင်ခဲ့ပြီဖြစ်တယ်လို့မန်ယူကွင်းလယ်လူမာတာကပြောပါရယ်မန်ယူအသင်းဟာဟူစီရီအသင်းကို2-6ပြည့်နဲ့အနိုင်ရပြီးတဲ့နောက်အသင်းအတွက်ဖွင့်ပိုးသွင်းပေးခဲ့တဲ့ကစားသမားကအခုလိုဆိုခဲ့တာဖြစ်ပါတယ်ဒုတိယအကြောင်းအဖြစ်ကစားရမယ့်ဟူစီရီအသင်းရဲ့အိမ်ခွေးဟာမိမိတို့အတွက်ခက်ခဲမှုတွေဖြစ်စေနိုင်တယ်လို့လည်းမာတာကအသင်းဖော်တွေကိုသတိပေးခဲ့ပါတယ်မန်ယူနီးပြမော်ရင်ဟိုကတော့ဒီပွဲဟာမိမိတို့မျှော်လင့်ထားသလိုခက်ခဲခဲ့ပြီးဒုတိယအပိုင်းရခဲ့တာကတော့အသင်းရဲ့အရေးပါတယ်လို့ပွဲအပြီးမှာပြောခဲ့ပါတယ်မန်ယူအသင်းဟာဒီပွဲစဉ်မှာအနိုင်ရခဲ့တာကြောင့်နောက်ဆုံးကစားခဲ့တဲ့ပြိုင်ပွဲ၉ပွဲဆက်တိုက်နိုင်ပွဲရခဲ့တယ်လို့သိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်အားကစားသတင်းတွေကတော့
ချက်စီအသင်းကောင်းဆောင်ဂျွန်ဒယ်ရီဟာလေ့ကျင့်ရေးကွင်းမှာနာမည်ကြီးကစားသမားဟောင်းဗန်ဘတ်စတန်လိုပုံစံမျိုးနဲ့ဂိုးသွင်းခဲ့တဲ့အကြောင်းတင်ဆက်ပေးကြပါတယ်။ဂျွန်ဒယ်ရီဟာလက်ရှိအချိန်မှာပီတာပလော့နဲ့ကစားခဲ့တဲ့ FA ဖလားပွဲမှာအနီကပ်ပြခံရတဲ့ပြစ်ဒဏ်ကြောင့်တပွဲပယ်ပြစ်ဒဏ်ကျခံထားရတာဖြစ်ပါတယ်။အဲဒါကြောင့်သူဟာလက်စတာနဲ့ကစားမဲ့စနေနေ့ပွဲစဉ်မှာပါဝင်နိုင်မှာမဟုတ်ပါဘူး။ဒါပေမဲ့ဒယ်ရီဟာအသင်းရဲ့လေ့ကျင့်ရေးကွင်းမှာဗန်ဘတ်စတန်ရဲ့ဂိုးသွင်းတဲ့ပုံစံအတိုင်းဂိုးသွင်းယူနိုင်ခဲ့ပါတယ်။ဒါကိုသက်ဆန်းသတင်းမှာအခုလိုတင်ဆက်ထားပါရရှင်။ရိုမေးနီးယားတင်းနစ်ကစားသမားကာပန်ကိုလုပ်ပွဲကစားမှုကြောင့်တင်းနစ်ကစားခြင်းကနေရာသပ်ပံပိတ်ပင်လိုက်ပြီးလို့တင်းနစ်လောကမှာအကျင့်ပြတ်ခြားစားမှုတိုက်ဖျက်ရေးအဖွဲ့ဖြစ်တဲ့ TIU ကသတင်းထုတ်ပြန်လိုက်ပါတယ်။ကာပန်ဟာသူ့လုပ်ပွဲကစားခဲ့တဲ့အကြောင်းဝန်ခံခဲ့ပြီးတဲ့နောက် TIU ကပြစ်ဒဏ်ချမှတ်လိုက်တာပါ။2013ခုနှစ်အောက်တိုဘာလကကာပန်ဟာအခကျင်းငွေယူပြီးလုပ်ပွဲကစားခဲ့တာကိုစစ်ဆေးတွေ့ရှိခဲ့ရတယ်လို့ TIU ကဆိုပါတယ်။ကာပန်ဟာလည်းသူ့ရဲ့အမှုနဲ့ပတ်သက်ပြီးအရင်နှစ်ကတည်းကအပြစ်ရှိကြောင်းဝန်ခံထွက်ဆိုထားတာပါဒါပေမဲ့အချိန်နေအရရက်ကိုစစ်ဆေးသုံးသပ်ခဲ့တာကြောင့်အခုအခါမှာသာတင့်တော်တဲ့ပြစ်ဒဏ်ကိုချမှတ်ခဲ့တာဖြစ်တယ်လို့ TIU ကပြောတာကို Channel News Asia သတင်းမှဖော်ပြထားပါတယ်ရှင်အခုဆက်လက်ပြီးအနှစ်ချုပ်သတင်းအစီအစဉ်ကိုတင်ဆက်ပေးမှာဖြစ်ပါတယ်အခုတင်ဆက်ပေးမယ့်အနှစ်ချုပ်အစီအစဉ်ကတော့2016ခုနှစ်အတွင်းထူးခြားတဲ့နိုင်ငံတကာသတင်းတွေပဲဖြစ်ပါတယ်ဒီသတင်းတွေကိုမြတ်သက်မှုကစူးစီးတင်ဆက်ပေးလိုက်တာဖြစ်ပါတယ်ရှင်5 plus ပရိသတ်များအားလုံးမင်္ဂလာပေါင်းနဲ့ပြည့်စုံကြပါစေရှင်။2016ခုနှစ်အတွင်းဖြစ်ပွားခဲ့တဲ့နိုင်ငံတကာသတင်းတွေကမှထူးခြားတဲ့ဖြစ်စဉ်တွေကိုစုစည်းတင်ပြသွားမှာဖြစ်ပါတယ်။ကျွန်မကတော့မျက်သက်မှုကိုပါရှင်။2016ခုနှစ်ဇန်နဝါရီလထဲမှာပထမအဦးဆုံးကမ္ဘာကိုလှုပ်ခတ်သွားစေခဲ့တဲ့သတင်းကတော့မြောက်ကိုရီးယားရဲ့နျူကလ িয়ার စမ်းသပ်ဖောက်ခွဲမှုဖြစ်ပါတယ်။ဒီသတင်းကိုကျွန်မတို့သတင်းထောက်ကိုရဲမန့်ဖို့ကတင်ဆက်ပေးထားပါတယ်ရှင်။ဟုတ်ပါတယ်။ဇန်နဝါရီလ6ရက်နေ့မှာမြောက်ကိုရီးယားဟာသတ္တုဒ္ဒအချိန်မြောက်နျူကလ িয়ার စမ်းသပ်ဖောက်ခွဲမှုပြုလုပ်ခဲ့ပါတယ်။ဒီလိုနျူကလ িয়ার စမ်းသပ်ဖောက်ခွဲမှုကြောင့် Richter scale 5.1 ပြင်းအားရှိတဲ့ငလင်လှုပ်ကပ်သွားခဲ့တယ်လို့ American ဘူမိဗေဒတိုင်းထွာရေးအဖွဲ့ကထုတ်ပြန်ထားပါတယ်။အဲဒါကြောင့်နေ့ဦးပိုင်းမှာပဲကိုရီးယားကျွန်းဆွယ်ပေါ်မှာတင်းမာမှုတွေမြင့်တက်လာခဲ့ရပါတယ်ခင်ဗျာ။ဒါအပြင်အခုနှစ်ဇန်နဝါရီလထဲမှာပဲနှစ်ပေါင်းများစွာကြာအငင်းပွားလာခဲ့တဲ့အီရန်နိုင်ငံရဲ့နျူကလ িয়ার စီမံကိန်းပြဿနာဟာသဘောတူညီမှုရရှိခဲ့ပါသေးတယ်ရှင်။ဟုတ်ကဲ့ပါအနောက်နိုင်ငံတွေနဲ့အီရန်နိုင်ငံကြားပြီးခဲ့တဲ့နှစ်တွေကတည်းကတောက်လျှောက်ဆွေးနွေးလာခဲ့ပြီးနောက်အခုနဲ့အစောပိုင်းမှာတော့သဘောတူစာချုပ်တစ်ခုချုပ်ဆိုနိုင်ခဲ့ပါတယ်။အဲ့ဒီသဘောတူညီတဲ့ကြောင့်အမေရိကန်ကအီရန်ပေါ်ချမှတ်ထားတဲ့ပိတ်ဆို့မှုတွေကိုပြန်ဖွင့်ပေးတာတွေအကျဉ်းသားလဲလှယ်တာတွေအစရှိသဖြင့်နှစ်နိုင်ငံဆက်ဆံရေးတိုးတက်လာခဲ့ပါတယ်။အီရန်နျူကလ িয়ার စီမံကိန်းပြဿနာအဆင်ပြေသွားတာလည်းသမ္မတအိုဘားမားတက်တန်းအတွင်းသမိုင်းဝင်အောင်မြင်မှုတစ်ရပ်ဖြစ်တယ်လို့ကျွမ်းကျင်သူတွေကပြောခဲ့ပါတယ်ခင်ဗျာ။ဇန်နဝါရီလထဲမှာပဲထင်ရှားတဲ့ရွေးကောက်ပွဲတစ်ခုပြုလုပ်ခဲ့ပါသေးတယ်။အဲဒါကတော့တရုတ်တိုင်းပြည်တမရရွေးကောက်ပွဲပဲဖြစ်ပါတယ်။အဲဒီရွေးကောက်ပွဲမှာ Democratic Progressive Party ဥက္ကဋ္ဌဆိုင်ဝင်ကအနိုင်ရရှိခဲ့ပြီးတရုတ်တိုင်းပြည်တမိုင်းမှာပထမအဦးဆုံးအမျိုးသမီးတမရဖြစ်လာခဲ့ပါတယ်။တရုတ်တိုင်းပြည်တမရရွေးကောက်ပွဲမှာအနိုင်ရရှိခဲ့တာနဲ့ပတ်သက်ပြီး AFP သတင်းမှာအခုလိုပဲဖော်ပြထားပါတယ်ရှင်အဲ့လိုနိုင်ငံရေးသတင်းအနေနဲ့အတူကမ္ဘာကိုချိန်ချောက်လာတဲ့ယောဂဆိုးကြီးတစ်ခုကလည်းအခုနှစ်အစောပိုင်းမှာပေါ်ထွက်လာပါသေးတယ်။အဲ့ဒါကတော့အလုံးသိပြီးကြပြီဖြစ်တဲ့ Zika virus အနေနဲ့ပဲဖြစ်ပါတယ်။ Zika virus နဲ့ပတ်သက်ပြီးကျွန်တော်တို့သတင်းတောက်ကိုညင်မင်းထွန်းကတင်ဆက်ထားပါတယ်ရှင်။ဟုတ်ပါတယ်။2015အစောပိုင်းကဘရာဇီးနိုင်ငံမှာစတင်ကူးစက်လာတဲ့ Zika virus ဟာအခုနှစ်အစောပိုင်းမှာပုံမပြောင်းပွားလာခဲ့ပြီးကမ္ဘာ့ကျန်းမာရေးအဖွဲ့အစည်း WHO ကတော့အရေးပေါ်အခြေအနေထုတ်ပြန်ခဲ့ရတဲ့အထိဖြစ်ခဲ့ပါဗျ။ယူဂန်ဒါနိုင်ငံရဲ့ဇီကာတစ်တောကနေအဲ့ဒီဗိုင်းရပ်ပိုးကိုတွေ့ရှိခဲ့တာကြောင့်ဇီကာဗိုင်းရပ်လို့အမည်ပေးထားတာဖြစ်ပါဗျ။ဇီကာဗိုင်းရပ်ပိုးဟာချင်းအားနဲ့တဆင့်ကူးစက်တာဖြစ်ပြီးဗိုင်းရပ်ပိုးကူးစက်ခံရသူနဲ့လိင်ဆက်ဆံရာနေတဆင့်ဗိုင်းရပ်ပိုးကူးစက်နိုင်ပါဗျ။ဇီကာဗိုင်းရပ်ပိုးဟာကမ္ဘာတဝန်းကိုလင်းလင်းမြန်မြန်ပြန့်နှံ့ခဲ့ပါဗျ။ဒါပေမဲ့လည်းနှစ်ကုန်ပိုင်းမှာတော့ဗိုင်းရပ်ကူးစက်မှုတွေလျော့ကျလာခဲ့ပြီးအရေးပေါ်အခြေအနေအဆင်ပြေမဟုတ်တော့ပေမဲ့ရေရှည်စီမံချက်နဲ့အမြင့်ပြတ်ချေမှုန်ရမယ့်အနေအထားမှာရှိနေသေးတယ်လို့ WHO ဖွဲ့ကသတင်းထုတ်ပြန်ထားပါတယ်
ဖေဖော်ဝါရီလနဲ့မှာတော့လအစပိုင်းမှာပဲတရုတ်တိုင်ပင်မှာငလင်းလှုပ်ခတ်ခဲ့ပါတယ်ဖေဖော်ဝါရီလ6ရက်နေ့က Richter scale 6.4 ပြင်းအားရှိတဲ့ငလင်းလှုပ်ခတ်ခဲ့တာကြောင့်လူပေါင်း100ကျော်သေဆုံးပြီးအများအပြားဒဏ်ရာရရှိခဲ့ကြပါတယ်ဒီငလင်းဟာတရုတ်တိုင်ပင်တမိုင်းမှာ1996ခုနှစ်နောက်ပိုင်းလူသေဆုံးမှုအများဆုံးငလင်းအဖြစ်မှတ်တမ်းဝင်သွားခဲ့ပါတယ်ရှင်ဧပြီလထဲမှာစိတ်ဝင်စားဖို့ကောင်းတဲ့သတင်းတစ်ပုဒ်ကတော့ကမ္ဘာနဲ့တဝဲအခွန်ရှောင်းတိန်သူရဲ့လျှို့ဝှက်မှတ်တမ်းတွေပေါက်ကြားလာခဲ့တဲ့သတင်းပဲဖြစ်ပါတယ်။ဒီသတင်းကိုတော့သတင်းတောက်ရံမျိုးအောင်ကတင်ဆက်ပေးထားပါတယ်ရှင်။ဟုတ်ကဲ့ပါ။ပနားမပေပါလို့လူသိများထင်ရှားတဲ့အဲ့ဒီပေါက်ကြားမှုဟာပနားမနိုင်ငံရဲ့ဥပဒေအကျိုးဆောင်ကုမ္ပဏီဖြစ်တဲ့ Mossack Fonseca ကုမ္ပဏီကလျှို့ဝှက်မှတ်တမ်းတွေကိုဖော်ပြထားပါတယ်။မှတ်တမ်းမှတ်ရာတွေထဲမှာတော့ကမ္ဘာကောင်းဆောင်တွေအစိုးရထိပ်သီးအရာရှိတွေနာမည်ကြီးနုပညာရှင်တွေအားကစားသမားတွေအများကြီးပါဝင်ခဲ့ပေမဲ့ကာယကံရှင်တွေဘက်ကတော့ငြင်းဆိုခဲ့ကြပါတယ်ခင်ဗျာနောက်ထပ်တဘာဝ BNN နဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ကတော့ဂျပန်နိုင်ငံမှာလှုပ်ခတ်သွားတဲ့ကုမာမိုတိုငလင်းပဲဖြစ်ပါတယ် Richter scale 9ပြင်းအားရှိတဲ့အိမ်ငလင်းကြောင့်လူပေါင်း50ကျော်သေဆုံးသွားခဲ့တယ်လို့လူပေါင်း3000ကျော်ဒဏ်ရာရရှိသွားခဲ့ပါတယ်နောက်ဆက်တွဲငလင်းငယ်ပေါင်း900နီးပါးလှုပ်ခတ်ခဲ့ပြီးအဆောက်အဦအများအပြားပျက်စီးသွားခဲ့ရပါတယ်ရှင်မေလရဲမှာကျင်းပခဲ့တဲ့ဖိလစ်ပိုင်သမ္မတရွေးကောက်ပွဲကလည်းဒေတာရင်းတာမကဘဲနဲ့နိုင်ငံတကာကပါစောင့်ကြည့်ရတဲ့ရွေးကောက်ပွဲဖြစ်ခဲ့ပါတယ်။ဖိလစ်ပိုင်သမ္မတရွေးကောက်ပွဲနဲ့ပတ်သက်ပြီးသတင်းတော်ကိုရဲမန်ဘူကတင်ဆက်ပေးထားပါတယ်ရှင်။ဟုတ်ပါတယ်။မေလ9ရက်နေ့မှာကျင်းပခဲ့တဲ့ဖိလစ်ပိုင်သမ္မတရွေးကောက်ပွဲမှာဖိလစ်ပိုင်နိုင်ငံဒါဘောင်းမြို့တော်ဝင်ရော့ဒရီကိုဒူတာတေကအနိုင်ရရှိသွားခဲ့ပါတယ်ဒူတာတေဟာတပရတာဝန်စတင်ထမ်းဆောင်ခဲ့တဲ့ဂျွန်လ30ရက်နေ့ကလေးကနိုင်ငံအတွင်းမွေးရဆေးဝါးတိုက်ဖြတ်ရေးစစ်ပွဲတွေကိုထိထိရောက်ရောက်ကင်တွယ်ခဲ့တာကြောင့်မွေးရဆေးဝါးမောင်ခိုကူးသူတွေလို့တန်တရားရှိသူလူပေါင်းထောင်နဲ့ချီပြီးတည်ဆုံခဲ့ပါတယ်သူ့ရဲ့မွေးရဆေးဝါးတိုက်ပွဲဟာတရားလွန်တပ်ဖြတ်မှုတွေရှိနေတယ်လို့နိုင်ငံတကာကဝိုင်းဝန်းဝေဖန်ခဲ့ကြပေမဲ့ဒူတာတေကဂရုမစိုက်ခဲ့ပါဘူးဒါအပြင်သူ့ရဲ့မွေးရဆေးဝါးစစ်ပွဲတွေကိုဝေဖန်တဲ့သူတွေကိုပြင်းပြင်းထန်ထန်တုတ်ပြန်ခဲ့တယ်လို့အမေရိကန်သမ္မတအိုဘားမားကိုတောင်ရုပ်ရှင်ကြမ်းတမ်းစွာဆဲဆိုခဲ့တာကြောင့်နိုင်ငံတကာသတင်းစာမျက်နှာတွေပေါ်မှာနှုတ်ကျန်းတဲ့သမ္မတတူဖြစ်ဖော်ပြခံရပါသေးတယ်ခင်ဗျာအခုနှစ်ထဲမှာအကြမ်းဖက်အဖွဲ့အစည်းတွေကိုနိုင်ငံတကာကညွန်မောင်းတပ်ဖွဲ့တွေကပို့ပြီးထိုးစစ်ဆင်တိုက်ခိုက်လာတာလည်းတွေ့ရပါတယ်။အဲ့ဒီတဲကမှာအာဖဂန်တာလီဘန်ခေါင်းဆောင်မူလာမက်ဆော့ဟာအမေရိကန်လေကြောင်းတိုက်ခိုက်မှုကြောင့်တည်ဆုံသွားတဲ့တဲ့ရင်ကိုအမေရိကန်သမ္မတအိုဘားမားကမေလာထဲမှာပဲအတည်ပြုခဲ့ပါတယ်။အဲ့ဒီတဲ့ရင်ထွက်ပေါ်လာပြီးတပတ်အတွင်းမှာပဲအာဖဂန်တာလီဘန်တွေဟာခေါင်းဆောင်တစ်တူထပ်မံရွေးကောက်တင်မြှောက်ခဲ့တဲ့တဲ့ရင်ကိုထုတ်ပြန်ခဲ့ပါတယ်ရှင်။အမေရိကန်ရဲ့နိုင်ငံသားရေးမူဝါဒတွေကလည်းဒီနှစ်ထဲမှာပြောင်းလဲလာတာကိုတွေ့ရပါတယ်။အဲ့ဒီကထင်ရှားတဲ့ဖြစ်ရပ်တစ်ခုကတော့ VN နိုင်ငံပေါ်စေစုနှစ်များစွာကြာချမှတ်ထားတဲ့လက်နက်ကုန်ကူးမှုပိတ်ပင်ချက်ကိုပြန်လည်ရုပ်သိမ်းခဲ့တာပဲဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးသတင်းတော်ကိုရဲမြောင်ကတင်ဆက်ပေးသားမှာပဲဖြစ်ပါတယ်ရှင်။ဟုတ်ပါတယ်။အမေရိကန်အနေနဲ့စေရေးကာလပြီးကြတဲ့က VN နိုင်ငံကိုလက်နက်ရောင်းချခွင့်ပိတ်ပင်ထားတာဖြစ်ပါတယ်။ VN နိုင်ငံဟာကွန်မြူနစ်ဝါဒကြီးစိုးတဲ့နိုင်ငံဖြစ်ပေမဲ့လည်းဒီလိုလက်နက်ရောင်းချခွင့်ပြန်လည်ဖွင့်ပေးလိုက်တာဟာနိုင်ငံဆက်ဆံရေးကောင်းမွန်စေလိမ့်မယ်လို့သမ္မတအိုဘားမားကယုံကြည်ထားပါတယ်။အမေရိကန်ကဒီဆုံးဖြတ်ချက်နဲ့ပတ်သက်ပြီးဟန်နွိုင်းမြို့မှာပြုလုပ်တဲ့ညီလာခံတစ်ခုမှာထုတ်ပြန်ပြောကြားခဲ့တာဖြစ်ပါတယ်ခင်ဗျာ။မေလထဲမှာပဲစီးပညာလောကအတွက်အောင်ပွဲတရက်လို့ခေါ်ဆိုနိုင်တဲ့ခွဲစိတ်ကူတာမှုတစ်ခုပြုလုပ်ခဲ့ပါသေးတယ်။အဲ့ဒါကတော့အမေရိကန်ပြည်ထောင်စုမှာပထမဆုံးအကြိမ်ဖြစ်အမျိုးသားတအူကိုလင်းအင်းကအစားထိုးကူတာမှုပြုလုပ်ခဲ့ပြီးအောင်မြင်မှုရရှိခဲ့တာပဲဖြစ်ပါတယ်။အဲ့ဒီအောင်မြင်မှုဟာအကြောင်းမျိုးမျိုးကြောင့်လင်းအင်းကချိုးရင်းခဲ့ရသူတွေအတွက်မျှော်လင့်ချက်တရက်ဖြစ်လာစေခဲ့ပါတယ်ရှင်။မေလရဲမှာဝန်းထဲပွဲသတင်းတပုတ်လည်းရှိခဲ့ပါသေးတယ်။အဲ့ဒါကတော့အီဂျစ်လေကြောင်းလိုင်းကလေရင်ပြတ်ကျခဲ့တဲ့သတင်းဖြစ်ပါတယ်။ကျင်းတဲ့နိုင်ငံကနေအီဂျစ်နိုင်ငံကိုပြန်တန်းလာတဲ့ခီးတဲ့တင်လေရင်တစ်စီးဟာမြေထဲပင်လယ်ထဲပြတ်ကျခဲ့တဲ့အတွက်လေရင်ပေါ်လိုက်ပါလာသူ66ဦးလုံးအသက်ဆုံးရှုံးခဲ့ရပါတယ်။ဒီသတင်းဟာကမ္ဘာကိုတုန်လှုပ်စေခဲ့တဲ့သတင်းတပုတ်ဖြစ်ခဲ့ရပါတယ်ရှင်။ဥရောပသမဂ္ဂတွေကဗြိတိန်နှုတ်ထက်သွားတဲ့သတင်းဟာလေဒီနှစ်ကအထူးအားဆုံးဖြစ်ရတဲ့မှာပါဝင်နေပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးသတင်းတောင်ညမင်းထွန်းကတင်ဆက်ပေးထားပါတယ်ရှင်။ဟုတ်ပါတယ်။ဇွန်လထဲမှာပြုလုပ်ခဲ့တဲ့ဥရောပသမဂ္ဂနဲ့ဗြိတိန်တွဲရေးခွဲရေးပြည်လုံးကျုပ်ဆန္ဒခံယူပွဲမှာခွဲရေးဘက်ကမဲရလက်ကျင်းမြောင်းစွာအနိုင်ရရှိသွားခဲ့ပါတယ်။ဥရောပသမဂ္ဂနဲ့တွဲရေးကိုထောက်ခံတဲ့ဗြိတိန်ဝန်ကြီးချုပ်ဒေးဗစ်ကင်မရွန်ဟာလေယာတူကနေနှုတ်ထက်သွားခဲ့ပါတယ်။
သူနှုတ်ထွက်သွားခဲ့ပြီးတဲ့နောက်ကွန်ဆာဗေးတစ်ပါတီကထရီဇာမေကိုဝန်ကြီးချုပ်ဖြစ်ရွေးကောက်ခဲ့ပါတယ်။ထရီဇာမေဟာဗြိတိန်နိုင်ငံသမိုင်းမှာမာဂရက်သက်ချာပြီးရင်ပထမဦးဆုံးမျိုးသမီးဗြိတိန်ဝန်ကြီးချုပ်ဖြစ်မှတ်တမ်းဝင်သွားခဲ့ပါတယ်ခင်ဗျာ။2016ခုနှစ်အတွင်းနိုင်ငံတကာမှာဖြစ်ပွားခဲ့တဲ့သတင်းတွေရဲ့အနှစ်ချုပ်ပထမပိုင်းကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဒုတိယပိုင်းကိုလည်းဆက်လက်တင်ဆက်ပေးသွားမှာဖြစ်လို့စောင့်မျှော်ကြည့်ရှုနိုင်ပါတယ်။နှစ်သစ်မှာပရိသတ်များအားလုံးရှင်လင်းချမ်းမြေ့ကြပါစေရှင်။သတင်းတွေကိုဒီမှာပဲရန်နာပါမယ်ဒီကနေ့ည10:00နာရီမှာလဲသတင်းအစီအစဉ်တစ်တွေကိုတင်ဆက်ပေးတော့မှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုနိုင်ပါတယ်ပရိသတ်များအားလုံးရှင်းလန်းချမ်းမြေ့ကြပါစေရှင်